Papua sudah. Jadi boleh bilang sabi, ဘာသာစာရေးတော့ဘာသာစာပါဗျာအဲ့တော့နောက်ထပ်
့ဘူးဘုရားရှင်ရဲ့ဒီဘဝမှာပဲဘူးဝင်ဘူးစေတဲ့နောက်ထပ်ကဘယ်ရက်ကုန်ရောက်ပါတော့ဘုရားရှင်ပါဘုရားဆိုတော့ဘုရားကတည်းကမတော့ဘုရားရှင်ပါဘုရားနောက်ထပ်ဘူးဝင်ဆိုလို့ရှိရင်နောက်ထပ်ဝင်မယ်နောက်ထပ်နောက်မယ်နောက်ထပ်သယုံမယ်အဲ့ဒါကြောင့်မလို့ပါလေတော့တောကမရိလေးဝါဒောကဒောမနာတာကဲနောက်ထပ်တောကလေးပရိလေးဝါလေးမရှိလားရှိသလားရှိပါတယ်ဘုရားဘူးလားဘူးပါလားဘူးပါပါဘုရားအဲ့တော့ဘူးတော်ဆိုလို့ရှိရင်မာနဲ့ဖြတ်လိုက်ပါတော့ဘဲခါပြစ်စာနဲ့ဖြတ်လိုက်ပါအလုံးစုံမာနဲ့ပြန်လိုက်ပါတော့ဆက်ပါတယ်ဆက်ပါတယ်ပါဘုရားဟောဘယ်ရက်ကုန်တယ်မှာမိုးလေတာလေဒီရက်ကုန်တယ်မှာဘုရားပါဘုရားဟာငါးပါးကြီးဘုရာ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 းဘုအဲ့ရလေပြပင်းပြတ်မသွားဘူးလားပြတ်ပါပါဘုရားအဲ့လိုတည်တာကဘာသစ္စာဘာသစ္စာပါဘုရားဟောတည်တာကဘာသစ္စာဘာသစ္စာပါဘုရားဘာသာဘုရားတော်တဲ့ခန္ဓာတွေရအောင်မလားဘုရားဘာသာဘုရားရှိတာကဘာသစ္စာပါဘုရားဘုရားကပုံတွေနည်းတည်ပြတာရှိရဲ့လေဒေါကဖြစ်ပြက်ကဒေါကသစ္စာတည်တဲ့ဉာဏ်ကဘယ်ကသစ္စာတည်တာကဘုရားသစ္စာနောက်ကနာဘုရားရှိတာကဘုရားชูด้วยบริวารชูด้วยดีล่ะล่ะดีบัวเว้ยโหเด้นอกแต่บัวนี่ก็มาโหเน่เด้นอกแต่บัวอ่ะเบี้ยกว่าเต็มมาโหลเบี้ยกว่าเต็มมาครับไอ้นี่ยีก็เตียกว่าเต็มมาบริวารชื่อดาโรโซสาธีสาธีนะโหดีจ้าบาดีอ่ะดีได้จองเลยบริวารกูมาโหมาล่ะครับท่านมาล่ะดีบัวเลยเป็นกูมาล่ะครับก็ท่านโหมาล่ะบ่รู้ล่ะครับဘောဘောတော့မာရုံတော့မေတ္တာပို့စာကဟောလိုက်ပါအားလုံးဗာဒစ္စာကတော့မာရုံတိတဲ့ဉာဏ်ကမေတ္တာပို့စာတိတဲ့ဉာဏ်ကဗာဒစ္စာတော့မေတ္တာပို့စာဟောတိတဲ့တိရဆိုဉာဏ်ကဗာဉာဏ်လုံးဝိပဿနာဉာဏ်အားလုံးကဗာတဲ့တော့ဝိပဿနာဉာဏ်ပါဘာလို့ဒီလိုမှာလို့ဆရာတို့ဘုမတ်ပြမလို့ရှိစပီးသားလေးမှာရေးထားလိုက်တော့ဝိပဿနာဉာဏ်ရဲ့မေတ္တာပို့စာဒီကဗာတော့ဉာဏ်လို့ပြောရင်ဗာဉာဏ်တော့သစ္စာဘုရားသစ္စာတော့မေတ္တာပို့စာတီးတယ်လို့ပြောလိုက်ရင်ဗာသစ္စာတော့မေတ္တာပို့စာဒီတမ္ပါတာတော့တီးတယ်လို့ပြောရင်ဗာသစ္စာတော့မေတ္တာပို့စာပါဘုရားဟောဝေဒနာနဲ့တဏှာကြောင့်မှာတရားခံလို့တိတာလားတရားမခံလို့တိတာလားတရားခံလို့တိတာပါဘုရားတော့ဗာခံလို့တိတာလားမခံလို့တိတာလားခံလို့တိတာပါဘုရားအဲ့လိုတိပြီဆိုလို့ရှိရင်ဗာသစ္စာမေတ္တာပို့စာတော့ဗာတိတယ်ဆိုရင်ဗာသစ္စာမေတ္တာပို့စာဘာငါးပါးတော့မသိတာတော့ခန္ဓာငါးပါးတော့မသိတာဒါကြောင့်ဘုရားရှင်ပြေကဒုက္ခလက်ဆက်ရှင်ပြေဒုက္ခကိုမသိဘူးလားသိတာသိတာသိပါတယ်ဗျာသိပြီဆိုရင်ဘာလက်စားတော့ဘုရားလက်စားပါဗျာဒီသမားတော်ကဘိန်းဘူးလို့တော့မနေ့ကကြားလို့ရှိရင်ဘုရားအဲအញ្ញင်းကြီးလို့တော့တက်တက်ကပြောနေတယ်နော်သိပြီဆိုရင်ဘာလက်စားတော့ဘုရားလက်စားပါဗျာဘာငါးပါးတော့မသိတာဘုရားလက်စားပါဗျာသိတယ်ဆိုရင်ရှင်ပြေကဘာလက်စားတော့ဘုရားလက်စားပါဗျာဒုက္ခဒုက္ခဝိတိတာကဘာသစ္စာတော့ဘာသာမလို့ရှင်းကဖြည်းဖြည်းနောက်ကမြဲမဲ့မဲ့เนาะဘာလို့ရှင်းကဖြည်းဖြည်းနောက်ကမြဲမဲ့ဆိုတာဘာသစ္စာဘာညာနဲ့ကြည့်လိုက်တာဝိပဿနာဉာဏ်ပါဘုရားဘာသာဘောဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဩခန္ဓာ၅ပါးဤပေါ်မှာဘာသစ္စာဤရောက်နေတော့ဘာသစ္စာရောက်နေပါဘုရားအဲဆိုလိုက်ဒုက္ခဘောဒုက္ခစင်ဒုက္ခဘောဒုက္ခစင်ဒုက္ခနဲ့ပြေတာဒုက္ခနဲ့ပြေတာဒုက္ခနဲ့ပျော်တာဒုက္ခနဲ့ပျော်တာနေတော့လည်းပါနဲ့ပြေဒုက္ခနဲ့ပြေပျော်တော့ဘောဒုက္ခနဲ့ပျော်နေတော့ဘောဒုက္ခနဲ့ပြေတာအဲ့ဒီဝါလေးထဲမှာလေးဘူးတော့ဘူးလို့ရတယ်ဒီဘောကလည်းပြေပါတာလားဒုက္ခနဲ့ပြေတာလားဒုက္ခနဲ့ပြေတာလားဒုက္ခနဲ့ပြေတာဘာသစ္စာကြီးတော့ဒုက္ခသစ္စာဒုက္ခဒုက္ခလို့ဒီလိုတည်တာ။ဒီလိုပါတယ်ဗျာ။ဗာသစ္စာနဲ့တည်တာ။ဗာသစ္စာနဲ့တည်တာပါဗျာ။ဗာညာနဲ့ကြည်တာ။ဗာသစ္စာနဲ့တည်တာပါဗျာ။ဆိုလိုက်ဒီဒုက္ခဘောဒုက္ခစင်ဒုက္ခဘောဒုက္ခစင်ဒုက္ခနဲ့နေတာ။ဒုက္ခနဲ့နေတာ။ဒုက္ခနဲ့ပျော်တာ။ဒုက္ခနဲ့ပျော်တာ။ကဲဒီထဲမှာဒုက္ခနဲ့ပျော်လားပျော်လား။ပျော်ပါဗျာ။ပျော်ပါဘော။ဒါလေးတွေးတော့လေ။
တာပါတဲ့စာနဲ့ဆက်ကပါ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 
မွေးလိုက်ပြီဆိုလို့ရှိရင်ဒါတွေသမီးတွေတော့ကနေပါပါလာပါလားမြစ်ဒီအေးတွတ်ဒီတွတ်ဒီပေါလာပါလားပါပါရဲ့ဗျာပြောလားပြောလားပါပါရဲ့ဗျာအစိုးဆိုလို့ဒီဘက်ဒီဘက်လိုက်မှာမင်းမြီးလေးထဲအောင်ပါဘလိုက်တယ်ဒီနေ့လုံးတယ်ပြောလားပြောလားပါပါရဲ့ဗျာပြောတာပေါ်သူဘာလဲပြောနေတာဟုတ်ပါပါရဲ့ဗျာတော့ဘာလဲပြောနေတာတော့ပါပါရဲ့ဗျာသူ့ဘာမှလည်းတော့ဟာဒီစိတ်နေတာစိတ်နေတာလားစိတ်နေတာပါဗျာဘယ်လိုဆိုလိုက်ပါဒုက္ခမောဒုက္ခစိဒုက္ခမောဒုက္ခစိဒုက္ခနဲ့နေတာဒုက္ခနဲ့နေတာဘာထဲမှာဘာနဲ့နေတာဒုက္ခနဲ့နေတာပါဗျာဘူးရတဲ့ခါကျတော့ဘာနဲ့ပြောဒုက္ခနဲ့တော့ဒီတော့ဘောဒုက္ခနဲ့နေတာပါဗျာဘယ်လိုဒုက္ခမောဒုက္ခစိဒုက္ခမောဒုက္ခစိဒုက္ခနဲ့နေတာဒုက္ခနဲ့နေတာဒုက္ခနဲ့ပြောတာဒုက္ခနဲ့ပြောတာသစ္စာပစီကိုပြောတာဘုံလားဟုတ်ကလားဟုတ်ပါရဲ့ဗျာသစ္စာပြတဲ့ခါကျတော့အဲ့ဒါလေးပြောပါမလားပြောတော့ပါဘုရားဘယ်လန်းကပြေးပါဘယ်လန်းကပြေးပါပြောပါဘယ်လန်းကပြေးပါတော့ဘယ်လန်းကပြေးပါဘုရားဘာညာနဲ့ကြည့်လိုက်ဒီကဲဘယ်လန်းကပြေးပါဘုရားဒီကဒါညာနဲ့ကြည့်လိုက်ပြီဆိုလို့ရင်မယ်ကလန်းကပြေးသွားပြီဆိုရင်ဘယ်တော့မှမတော်ဘယ်တော့မှမနာတော့ဘူးဘယ်တော့မှမသေးနဲ့တန်တိဒုက္ခဒီဝရသစ္စာမရောက်ဘူးလားရောက်ပါလားဟုတ်ပါရဲ့ဗျာဟောဘာညာနဲ့ကြည့်လိုက်တာလဲဘာသစ္စာနဲ့ဆက်လိုက်တာရောဘာသစ္စာနဲ့ဆက်လိုက်တာပါဗျာ။ဟောတော့လည်းဒုက္ခတွေရောက်မှုတွေတဏှာဘက်ကိုကူအောင်ပါလား။ကူအောင်ပါဗျာ။တိမတော်လားပြီးသွားတယ်။ပြီးသွားပါဗျာ။တိပြီဆိုရင်ဘာသစ္စာ။ဘာသစ္စာပါဗျာ။မသိမချင်တာခါတာတိတယ်လို့ပြောရင်ဘာသစ္စာရော။ဘာသစ္စာပါဗျာ။ဖြစ်ဖြစ်လို့ပြောရင်ဘာသစ္စာရော။ဘာသစ္စာပါဗျာ။တိတယ်လို့ပြောရင်ဘာသစ္စာရော။ဘာသစ္စာပါဗျာ။ခန္ဓာတွေကိုကျဆင်းသွားပြီဆိုရင်နောက်တဲ့ခန္ဓာတွေရောမလား။ရောပါဗျာ။နာမရတာကပါသစ္စာသီဝရသစ္စာပါဗျာကြားပြီလားကြားပါပြီကဲအဆိုရင်ဘုန်းဘုလို့ဇလုံးပေါ်ပါဘုန်းလို့နော်သစ္စာလေးစိုက်ကြည့်ကြရအောင်ဉာဏ်စိမ့်သမာဓိဉာဏ်စိမ့်သမာဓိဓမ္မာပြေဉာဏ်စိမ့်သမာဓိပြေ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 ကဒုက္ခသစ္စာပြေပြေကဒုက္ခသစ္စာသိတယ်ဉာဏ်ကဒုက္ခသစ္စာသီလကဒုက္ခသစ္စာကောင်းကင်ကဒုက္ခသစ္စာသစ္စာကိုစိုက်နေကြပဲပေါ်ပါတော့ဉာဏ်ပါပါဘုရားမျက်စိပြေတော့ပါနာမပါဘုရားဈာစိဇမာဘောနာမပါဘုရားပမပြေနာမပြေဖြစ်ပြေဖြစ်ပြေဖြစ်ပြေကဘုရားသစ္စာဒီညာကလိုက်ဆိုရဲเนาะအဲ့တော့ကြားစိတ်ကဘာမှမဟုတ်ပါဘူးဒီစားမှတာတော့ဒီတိုင်းပုံကိုကြားစိတ်ကဘာမှပေါ်လာတယ်ဘာမှမဟုတ်ပါဘူးဘုရားကဲဘုန်းဘောကဓမ္မကြီးကိုခေါ်လိုက်ပါလားဒကာကြီးဓမ္မကြီးများဘုရားဘယ်မှာပေါ်လာဘာမှမဟုတ်ပါဘူးဘုရားဘယ်မှာပြန်ပြက်တာတော့ဘာမှမဟုတ်ပါဘူးဘုရားအဲ့နောက်ကပြက်ပြက်ဟာဘုနောက်ကဒီမှာဘက်ကသစ္စာသိစရာမလိုက်ဘူးလားလိုက်ရမှာလားလိုက်ပါဘုရားအဲ့တော့လိုက်ကြည့်ကြရအောင်ကြားစိတ်ဓမ္မပေါ်နာမပေါ်မာပြေနာမပြေဖြစ်ပြေဖြစ်ပြေကဒုက္ခသစ္စာတိရေမေတ္တာမေတ္တာသစ္စာတိရာမမူယသစ္စာနာမနာမယသီရာကနိရောဓသစ္စာရုတိကပါဠိယအရာပြောပါရမယ်ဉာဏ်စိနာနခာဉာဏ်စိတ်ကမှာပေါ်တာနာမပါ
ကျေးဇူးပါဗျာ။ဘာမှပြည့်ပြတာတော့။နှောင်းပါဗျာ။ဒါကန်စိမမပေါ်နှောင်းပါ။စာသေးတော့ပါတော့ရှာပါတော့အမှားပြက်တော့ရှာပါတော့ရှာပါတော့ခင်ဗျားလေးစားလာတဲ့ကခဏလို့ရှာမှမရှိသေးဘူးလားရှိတော့ပါဗျာအဲ့လိုတိတယ်ဆိုတာဘာသက်စားတော့ဘာသက်စားပါဗျာဘာညာနဲ့တိတာဘာသက်စားနဲ့တိတာပါဗျာအဲ့ပါဆိုလို့ရှိရင်တော့ခင်ဗျားလေးတို့စားလေးစားလာခဲ့တာစားလာခဲ့တာလည်းတော့မသိလို့ရှိရင်တော့เนาะအဲ့တော့တိလိုက်တဲ့ခါကျတော့ဒီမှာပြက်လာကြတာဖြစ်မသွားဘူးလားဖြစ်ပါပါဗျာရှာမှပြက်တော့လားပြက်သွားတာလားစာစိတ်ဓမ္မပေါ်လာတော့ရှာပါပါဓမ္မပြည့်တာတော့ရှာပါပါအဲ့ဒီရှာကြီးကဘယ်ရောက်ွက်တဲ့မှာပြည့်ရတဲ့မှာဘာငါးပါးပါဘာငါးပါးပါအဲ့ဒီခန္ဓာငါးပါးကြီးကဖြစ်ပြီးရင်ပြည့်ပြည့်လို့ဒီတာကဘာသစ္စာလို့ဆိုတာပါပါပြည့်ပြည့်လို့ဒီတာဘာသစ္စာလို့ဆိုတာပါပါပြည့်ပြည့်ဒီဘာသစ္စာဒုက္ခသစ္စာပါပါဒီတာပါတော့ဟိုအရုပ်ပြည့်နေနေရတော့ဒါလားအဲ့တော့ဒီလျာကလည်းဗာသစာကြီးတို့ဘုရားသစာကြီးဒါမှငါးပါးပါရှိတာတော့ခန္ဓာငါးပါးပါရှိတာဘယ်ရောက်မှရှိတာတော့ဘယ်ရောက်မှရှိတာအဲ့လိုကြည့်ရဆိုတာဗာဉာဏ်နဲ့ကြည့်လိုက်တာတော့ဘုရားသခင်ဉာဏ်နဲ့ကြည့်လိုက်တဲ့ခါကျတော့မသိဘူးလားသိတာလားသိပါရဲ့ဗျာသိပြီဆိုရင်ဗာသစာသိပါရဲ့ဗျာဟောတော့အဲ့တော့ဖြစ်ပြက်ကဘုရားသစာသိတယ်ဉာဏ်ကဘယ်ကသစာသိတာလားရောင်းနေไก่เลยแท้ๆเลิกมะลาวล่ะเลิกล่ะล่ะครับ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 အဲ့ဒီခန္ဓာကြည်ညိုကြီးကိုတစ္ဆာတွေစိုက်ကြရအောင်နော်ဓိဋ္ဌိစိတ်သမာဘောဥမာဘောဓိဋ္ဌိတဲ့ဘောမှာပေါ်တာတော့ဥမာဘောဘယ်မှာပြန်ပြက်တာတော့ဥမာဘောဖြစ်တာပါဗျာဖြစ်ရဲ့ဖြစ်ပြက်ကဥမာဘောဖြစ်တာပါဗျာဒီဉာဏ်ကမြတ်သစ္စာဒီရာကဘူရာသစ္စာအာဂန္တာမြာစီတာဘာဒီရောဓာသစ္စာတို့ဒီကပါဠိဗျာကနာဝူကြီးကဘယ်ရက်ွက်ထဲမှာနေတာနေရတဲ့မှာနေတာပါဗျာ။အာမဘိုင်းနဲ့နေတာတော့ခန္ဓာဘာဝနေနေတာပါဗျာ။အဲ့လိုပါလေ။စိတ်စိတ်ပါ။အဲ့လိုငငယ်တော့တော့ခင်ဗျားတို့စာရင်းတို့ကြက်ဘလောက်ပဲကြည့်ကြည့်ဘယောင်လာရတာလား။ဟုတ်ပါဘူးဗျာ။တက်ပြီးရလာတဲ့အခါကျတော့ခင်ဗျားတို့စာကြည့်ပြီးတော့မသိဘူးဟောဘာပါချက်စာမှမသိဘူး။နော်။အိမ်ပေါ်ရောက်သွားပြီဆိုလို့ရအောင်ကပစ္စည်းတွေမမေးဘူးလားမေးတာ။မေးပါဗျာ။အောက်ရောက်ပြီဆိုလို့ချင်းအပေါ်ကပစ္စည်းတွေမမေးဘူးလားမေးတာလား။မေးပါဗျာ။ဘုရားတရားများစိတ်သာတရားပြတယ်အားလုံးပြောဘုရားတရားပြတယ်ရတော့စိတ်သာတရားပြတယ်ပါလို့ဆိုလိုတာတော့တော့ဘာမှမသိဘူးတဲ့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ငါရဲ့စိတ်တွေကတပြင်းပြင်းနဲ့ဇူရွံ့လာပြီပျက်စီးလာပြီဖိလာပြီဘာညာနဲ့ကြည့်လို့သိတာပါဘုရားဘုရားကထဲမှာနေတာနေတယ်ဘုရားဘုရားငါးပါးနဲ့နေတာငါးပါးနဲ့နေတာပါဘုရားဘာသစ္စာကြီးရဒုက္ခဘောဒုက္ခစေဒုက္ခဘောဒုက္ခစေဒုက္ခနဲ့ဒီရာဒုက္ခနဲ့ပြောရာ
နဲ့ဒီယုံလို့ပြောတာလားပြောပါတယ်ခင်ဗျာအခုလေကြောင့်ဝိပဿနာဉာဏ်နဲ့ကြည့်တဲ့အခါကျတော့ဩအဲ့ဒီစိတ်ကြီးကလည်းပါတဲ့တော့ဖြစ်ပြီးရင်ဝေးပြီးရင်ဩဖြစ်ပြဒီပါသစ္စာဒုက္ခသစ္စာခင်ဗျာဒီတဲ့ဉာဏ်ကမေတ္တာသစ္စာခင်ဗျာဒီကံကဘုရားသစ္စာခင်ဗျာဘာသာမရှိတာကဒီတော့သစ္စာကိုဒီကပါပြီခင်ဗျာတရားကောင်းတယ်အောင်ထံအမှုဘုရားရှင်ရဲ့တော့ပါပါတယ်တော့အမှုဘုရားရှင်ပဲအခုကတော့ကျွန်တော်တို့ကဘုရားဘုထံမှာငိုနေတာဘုရားဘုရားဘာသာပိုင်းနဲ့ငိုတာဘာသာပိုင်းနဲ့ငိုတာဗျာဩဘာသစ္စာကြီးရနေတာဒုက္ခသစ္စာကြီးရနေတာဗျာဒီကဘုရားထပ်ပြီးတော့မှဒုက္ခသစ္စာလိုချင်သေးတာလိုချင်ပါဗျာနောက်တော့နောက်ကငိုရမယ်ဆိုလို့ရှိရင်ဇာတိသရမရဏဆိုတဲ့နောက်တော့ဩဝါမယ်နောက်တော့လာမယ်နောက်တော့တရားမယ်ဩဃာရီပရိဒီဝါရီဒုက္ခရီဒုမနတရီအမှုကျွေးမှုတွေမရောက်လာရပါလားရပါပါဘုရားဘာသာကြီးပြန်ရဒုက္ခသာကြီးပါဘုရားတော်လည်းဘာသာကြီးနဲ့နေဒုက္ခသာကြီးပါဘုရားနောက်ထပ်ဘဝတွေမှာဘာသာကြီးပြန်ရဒုက္ခသာကြီးပါဘုရားအထုံးလို့လားတရားမထုံးလို့လားတရားအထုံးလို့ပါဘုရားကြာပါတော့ဝေဒနာနဲ့ခန္ဓာကြားမှာဘုရားအထုံးပါတာကြီးရပါတော့ဝေဒနာခန္ဓာဘာဝပေါ့လားတော့ပါဝေဒနာပါတယ်တော့ခန္ဓာပါပါဘုရားတရားကိုတည်းမှရှိတာတရားကိုတည်းမှရှိတာဒီဝေဒနာပြေးသွားပြီဆိုလို့ချင်းခန္ဓာတော်ရတရားအလုံးလို့ရပါမလားရပါပါဘုရားဘယ်လိုဒီခန္ဓာငါးပါးရနေတဲ့အချိန်မှာအတေမဝုကိစုအတေမဝုကိညာဘုရားတရားတော်ပါတော်မူဆိုကြပါဦးအတေမဝုကိညာဘုရားတရားတော်ပါတော်မူခန္ဓာတော်မွေးလာပြီဒါကတော့ဒါရှိတယ်ဘုရားတရားအားလုံးတော့ဘုရားတေးသွားလို့တရားအားလုံးရပါဗျာရပါပါဘုရားဘုရားအတေဘုံမူရင်တဲ့ဉာဏ်ဘုရားဉာဏ်ဒီပါဉာဏ်တော့ဝိပဿနာတော့ပါဉာဏ်တော့ဝိပဿနာဉာဏ်ပါဗျာဘုရားဘုရားပြောတာတော့အတေဘုံမူရင်ဉာဏ်ဘုရားတရားတော့ပါတော့မူပါဉာဏ်တော့ဝိပဿနာဉာဏ်ပါဗျာဟောတာဘာသစ္စာတော့ဘုရားဘုရားဘယ်ကတဲ့ဘယ်ကသစ္စာလဲဆိုတဲ့ခါကြတော့ဒုက္ခဒီတော့သစ္စာကိုမရဘူးလားရောက်ပါလားရောက်ပါပါဘုရားဆရာဆရာဖြစ်ပြေကဒုက္ခသစ္စာဖြစ်ပြေကဒုက္ခသစ္စာဒီလေဉာဏ်ကမေတ္တာသစ္စာဣရာဝဒုရယသစ္စာနောင်မန္တာမြာရှိတာကဒီတော့သစ္စာတို့ကြည့်ကြပါဘုရားနောက်ထပ်ငိုမာလာငိုတော့ပါဘုရားအခုကြောင့်တာကြောင့်တမင်ကြောင့်ဆေဝါကြောင့်ကြာခဲ့တဲ့မြေကြီးဟာဘယက်ဘုရားမှာကြာတာနာဝရှိလို့ကြာတာနာဝရှိလို့ကြာတာအဲ့ဒီခန္ဓာနာဝရှိလို့ကြာတဲ့မြေကြီးဒီပါသစ္စာဒုက္ခသစ္စာပါဗျာဟောဒီဒုက္ခသစ္စာတို့သိမသွားဘူးလားသိပါပါဗျာဘာနဲ့သိတာတော့ဝိပဿနာနဲ့ဘာဉာဏ်နဲ့သိလိုက်တာတော့ဝိပဿနာနဲ့သိပါပါဗျာဟောသိတယ်ဆိုတာပါသစ္စာတော့ခန္ဓာသစ္စာပါဗျာဒီမှာတော့အားလုံးသူကဒီနေ့မှပဲလျော်လို့နေရတာဘောပေါ်လားကိုကြိုးစားပြီးတော့တော့ခရမဘွားဘူးလားဘွားမှာလားဘွားမှာပါခင်ဗျာနောက်ကဝေးပါမယ်ဝေးပါပြီဆိုရင်ဟိုမဲနာမဲနောက်ကဒီပဲဆိုရင်တောကတွေပရိဒီဝါတွေဒုက္ခတွေမရောက်ဘူးလားရောက်ပါလားရောက်ပါပါခင်ဗျာဒါသစ္စာကြီးဉာဏ်ရဒုက္ခသစ္စာကြီးဉာဏ်ရဒါမျိုးဒုက္ခဘောဒုက္ခသစ္စာကြီးဒါဒုက္ခနဲ့ဉာဏ်နေဒုက္ခနဲ့ဉာဏ်သိကဲခင်ဗျားတို့ပါအဲ့ကြောင့်လို့ဒုက္ခသစ္စာကြီးဉာဏ်ရလို့ဒုက္ခသစ္စာကြီးတဲ့ခင်ဗျားနောက်ကဘဝတွေမသိဘူးလားသိလို့မှလားသိလို့မှပါခင်ဗျာတရားမလို့လားတရားမလို့လားတရားမလို့ကဲဘုရားဘုရားတရားတွေအားထုတ်လိုက်ပြီဆိုလို့ရှိရင်နောက်ထပ်ဒုက္ခသစ္စာကြီးရအောင်မလားရအောင်ပါဘုရားနောက်ခန္ဓာမရရှိတာကဘာသစ္စာဒီဒုက္ခသစ္စာပါဘုရားကဲဒါမရဘူးလားရောက်လားရောက်ပါတယ်ဘယ်တန်းကဒီလိုမဲ့ခင်ကဒီလိုဘာလို့ပြောဘယ်တန်းကဒီလိုတော့မဲ့ခင်ကဒီလိုပါဘုရားကဲဘုရားဘုရားတော့ပြောရတော့ပရိစ္ဆာတဘောကအတုလိုပတိလိုတော့ဘောလိုခရတိကလာနေမှာဆိုသိရမလားအဝိဇ္ဇာပစ္စယသင်္ခါရဒါလေးကိုပစ္စယလေးခံတယ်ဒါလေးလိုကိုယ်တော်ကြည့်အောင်ဟောအဝိဇ္ဇာပစ္စယဒိဋ္ဌာရာဒိဋ္ဌာရာပစ္စယဝိညာဏဝိညာဏပစ္စယနာမရူပံနာမရူပပစ္စယကာလယေနကာလယေနပစ္စယသတ္တသတ္တပစ္စယဝိညာဏဝိညာဏပစ္စယတဏ္ဍာတဏ္ဍာဝါဒနာဝါဒနာ
ဲ့လို့ရှိရင်ဗာသစ္စာနဲ့နေရာတော့ဒုက္ခသစ္စာနဲ့သမုဒယသစ္စာပါဠိလိုတော့ဗာတဲ့တော့ဒုက္ခခန္ဓာသာသမုဒယSamena 6 minutes. Samena 6 minutes.
ဒါနဲ့ဝိညာဉ်မဲ့လေးစာလီအင်းလို့ဆိုရယ်စာလီအင်းကဘာလဲတော့စာလီသာမရဏဘုရင်ဥစ္စာဥလာစာလီဆိုတော့ဥနာဆုံးသေတော့ခေါ်လို့တော့ဒီမှာကိုယ်လဲမလို့ပြတယ်နေရတာဒီငါစနမနဲ့တရားနဲ့တရားနဲ့လာလာဒီမှာလည်းဆိုတော့လက်ရှိခန္ဓာလက်ရှိခန္ဓာမတွေ့တာနဲ့မတွေ့တာနဲ့နောင်နာဘဝနောင်နာဘဝမတောင်းတာပဲမတောင်းတာပဲကြောင်းကြဆွဲခြင်းကြောင်းကြဆွဲခြင်းအမြဲမပြတ်အမြဲမပြတ်ဝိပဿနာ
Sanko. Loka Sanko. Hindu Bonai. Hindu Bonai. Lozoka Ja. Lozoka Ja. Namanani. Namanani. Magaraza. Magaraza. Magatati. Magatati. Mabagehu. Mabagehu. Madwitachwa. Madwitachwa. Dubalaro. Dubalaro. Yala Janya. Nabilu, Nabilu, Amamu, Amamu, Juju, Jojo, Jojo, Omo, Bonnie, Omo, Bonnie, Omo, Mama, Omo, Mama, Adi, Yata, Adi, Yata, Go out the Noir, Go out the Noir, Sivu, Lahu, Sivu, Lahu, Timasi, Lie, Timasi, Lie, Tudin, Swele, Tudin, Swele, Tose, Debo, Tose, Kasaso, Kasaso, Yuzo Kagedi, Yuzo Kagedi. Don't let the woman die, candy, the big candy, the woman about candy, Magabela, Kagera. Samway Miga, Samway Miga, Yvon Chano, Yvon Chano, Ubaraza, Ubaraza, Yamami, Yamami, Bada Lumio, Bada Lumio, Take it away. ชาดีตะมังหาหุเสียนีตะมังหาหุเสียนีอาสุราชีเดลาชีวะพะยาตุสุราชีเดลาชีวะพะยาอะเนบารอยงเตยาเนกันเตยาเอริยุริยะเนตันเตยาอีก็เลยเวชิบีเยเวบีเยเกราบียุริยะเนตันเตยาอีก็โมโลควาจาไปแล้วมาเตยาในกามเนกามเตยาอะทุจายา ဒီလိုတနည်းလေးစဉ်းစားနေတော့တရားတော်ကိုရှုမှတ်ပွားများကြရအောင်အခုလာပြီးတာလက်ကုလာမာတာထုံနှလုံးကိုယ်တော်ကမှာအမိအပညိုမောင်မမတော်ဆက်နေလို့တဲ့ပုဂ္ဂိုလ်မရှိတော်ဆက်ခဲ့မှုတဲ့ပုဂ္ဂိုလ်တွေလို့ညဘုရားကဟောတာခြင်းကြောင့်တန်တရာပေါင်းတွေဝိပါပြန်လဲလာဆုံးပေးခဲ့ကြတဲ့တတော်ကောင်းအပေါင်းတို့ဟာဘုံဘောကြတဲ့အတိုင်းသာကြနိုင်ကြပါစေသာကြတဲ့အတိုင်းနဲ့တည်ကြပါစေ ဒီတဲ့တိုင်းရဲ့ပြည်ညာကျုပ်ကိုပွားများအားထုတ်နိုင်ကြပါစေလို့စေနာဆန္ဒမေတ္တာပါဖြင့်ဟောကြားပြုလိုက်တော်တရားတော်ရဲ့အမိနာမကတော့နောက်ထပ်ဘုံဘုရားစီစဉ်နောက်ထပ်ဘုံဘုရားစီစဉ်အဲ့တော့တရားတော်ကိုကျင့်ကြံကျုပ်ကိုပွားများအားထုတ်မှတို့ပြီတခါကြတော့မှအများမွေးခဲ့တဲ့အဖေနဲ့အဖေ ကျွေးရတဲ့အဖေနဲ့အဖေကိုတရားနေပြီးတော့မှတရားဓမ္မတွေနဲ့ကျေးဇူးဆက်ကြရအောင်ဒါကြောင့်ဘုရားတရားဝင်တယ်တရားဝင်တယ်မှာဒါကြောင့်ဘုရားမြောက်မြွေးတဲ့အဖေနဲ့အဖေဘုံဘုံကိုကျွေးရတဲ့အဖေနဲ့အမေမွေးတဲ့အဖေနဲ့အမေတွေကိုတရားဓမ္မတွေအရင်ဆုံးကျေးဇူးဆက်ပြီးတာမှတရားဝင်ထိုင်နေရှိပါလေမိဘမေတ္တာနဲ့ပါနဲ့မှနိုင်လို့မရဘူး မိဘမေတ္တာနဲ့မာပရဝီမြည်ကြီးနဲ့နိုင်မယ်ဆိုလို့ချင်းရင်မိဘမေတ္တာကများလို့တဲ့မာပရဝီကြီးရှုံးပြီးတော့မှာဈေးရွယ်ဝါရွယ်လောက်တာရှိတော့တယ်မိဘမေတ္တာနဲ့မာသမုဒ္ဒရာကြီးနဲ့နိုင်မယ်ဆိုလို့ချင်းရင်မိဘမေတ္တာကြီးများလို့မာသမုဒ္ဒရာကြီးရနွားချီရခွဲလောက်လေးတာရှိတော့တယ် မိဘမေတ္တာနဲ့စัจ Java နဲ့နိုင်မယ်ဆိုလို့ရှိရင်စัจ Java ရာအဆုံးသာပိုင်းချမ်းရှိဘူးစัจ Java ရာအရှုံးပေးပြီးတော့မှအတ္တဘာလောက်တာရှိတော့တယ်မိဘမေတ္တာအရှုံးပေးရမိဘမေတ္တာနဲ့မြင့်မွန်တောင်းနေတဲ့နိုင်မယ်ဆိုလို့ရှိရင်မိဘမေတ္တာရာများလုံးလို့
မြင့်မော်တောင်းကြီးရအရှုံးပေးပြီးတော့ကျွဲချုံနွားချုံလောက်တာရှိတော့တယ်တကယ်ကိုပဲမိဘမေတ္တာတွေကအနိုင်ပဲအဲကြောင့်လို့ဒီကလေးချင်းချင်းကြိုးဖို့ပွားများအားထုတ်တဲ့ကုသိုလ်တွေဟာတိုင်းဒီကမိုင်းများငွေခဲ့တဲ့အမင်းနဲ့အဖေကျွေးခဲ့တဲ့အဖေနဲ့အမေကျေးဇူးရှိတဲ့ပုံကိုယ်တွေကိုဒီတရားနေပြီးတော့မှတရားဓမ္မနဲ့ကျေးဇူးဆန္ဒရအောင်အဲတော့ဘာသိညာအကျိုးလေးပါသူတို့ကြံရတဲ့ခန္ဓာဉာဏ်ရောက်တစ္ဆာတရားတွေကိုနာဝေးရပြီတောက်တော့ဝေးရပြီနှာချုပ်ဝေးရပြီဒါကြောင့်မလို့ဒီတရားတွေကိုတကယ်ဒီမှာညာနာဝေးရတဲ့တောက်တော့ဝေးရတဲ့နှာချုပ်ဝေးရတဲ့ဆိုတော့ဘုံကံရှိလို့ဒီတရားတွေနာဝေးရတာတကယ်ဒီမှာညာရှင်တဲ့လုံးသားလည်းပါဝတ်တာပီတိလေးတွေဖြစ်နေတာအဲ့တော့တကယ်ဒီမှာညာမလည်းဘုံတော်အလင်းရောက်ဆက်ပြီးတော့မှဝိပဿနာဉာဏ်နဲ့ကြည့်ပြီးတော့ဘုရားတန်ခါးနဲ့တင်ကြည့်လိုက်ပါဒီခန္ဓာကိုယ်ကြီးကိုတန်ရှင်းပြီးလှုပ်ပြရတယ်ဒီခန္ဓာကိုယ်ကြီးကိုအစားရင်းကျွေးပြရတဲ့ဒီခန္ဓာကိုယ်ကြီးကိုနားပြရတယ်ဒီခန္ဓာကိုယ်ကြီးကိုတန်ရှင်းပြီးလှုပ်ပြရမမောနိုင်မပန်းနိုင်ဒီခန္ဓာကြီးရလာတဲ့အခါတုန်းကသစ္စာတရားကြီးရပြီတာကြီးလိုတဲ့တာကြီးလိုသမီးကြီးလိုတဲ့သမီးကြီးရောယောက်ျားရှိလိုတဲ့ယောက်ျားရဲ့ကြီးလိုမိန်းမရှိလိုတဲ့မိန်းမရဲ့ကြီးလိုကြီးလှုပ်လာခဲ့တာဘဝရဲ့လာပုဂ္ဂိုလ်တဲ့ဘဝပေါင်းများစွာထုတ်လာခဲ့တာသစ္စာလေးမတိတော့ဒုက္ခသစ္စာကြီးရလိုက်တမုရသစ္စာလေးလုံးလိုက်ဒုက္ခသစ္စာကြီးရနိုင်တဏ္ဍာရှောင်းလို့မှာဒုက္ခကြီးပင်လယ်ဝိလာခဲ့မမောနိုင်မကားနိုင်အဲ့တော့ဒီကိစ္စကမာကြီးများဘလောက်ပဲယုတ်နေချောနေဘလောက်ပဲပဇာတိရှိနေပါစေဘလောက်ပဲအာနာနေပါဝါနေရှိနေအဲ့တော့ဒီကိစ္စကမာကြီးများအတွက်ဘုရားဝူစာရုံတက်တဲ့နေရာုံတက်ပဲဝေယုံတက်တဲ့ပြည်ပဲတကယ်တမ်းကြောင့်ဘဝအတွက်ဆိုတာဒီကနေ့5မိနစ်7မိနစ်တရားဓမ္မတွေကိုကျင့်ကြံကြိုးပွားများအားထုတ်တဲ့အချိန်လေးဟာတခါကြီးတခါမကြီးများရဲ့ဘဝတော့ဟာဘုံဘုံရဲ့ဘဝအတွက်ပါဒါကြောင့်မလို့ဒီခန္ဓာကိုယ်ကြီးရလာခဲ့တဲ့ကအမျိုးမျိုးအပေါ်ကိုသူလုပ်လာခဲ့တာဒီယုံရားကြီးကလည်းပြန်မှဖောက်ပြန်ပြစီနေပြီဝိပဿနာဉာဏ်နဲ့ကြည့်လိုက်ပါလားကိုခေါင်းပေါ်ကစပယ်တော်ပါပဲသစ္စာမရှိလို့ဖြူလာပြီးဒီလာပြီးကောင်းလာပြီးတွေ့လာပြီးကျွတ်လာပြီးမျက်လုံးတွေလည်းကြည့်လိုက်ပါလားတကယ်တော့မျက်လုံးတွေကြည့်တဲ့မျက်လုံးတွေမတူတော့ဘူးဘာဝါတွေတွန်းလာပြီးမျက်လုံးတွေခွဲနေရတာမျက်လုံးကနေပြီးတော့မတရားတွေကြားရလုံးတွေပြီးတဲ့ခါကျတော့နားတွေကိုကြည့်လိုက်တဲ့အခါမှာတော့အေးရေမီးတွေဘလောက်ပဲခေါ်ခေါ်တဲ့နားကလည်းတရားတွေပြနေပြီတကယ်ကိုကြောက်စရာမောထိလန့်စရာကြောက်မဲ့ဝေရာတွေဝိုင်းဝန်းနေတာဒီခန္ဓာကိုယ်ကြီးဝိပဿနာဉာဏ်နဲ့ကြည့်အပ်ပြီဆိုရင်ကြောက်စရာမရှိတာဒါနာနဲ့ကြည့်ပြီဆိုလို့ချင်းဒီခန္ဓာကိုယ်ကြီးကအဲ့နဲ့ချစ်နေတာပေါ့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဘာမှတုံ့ဆောင်မရဘူးတခါတည်းကမင်းညာဟဲ့အောင်မဝေးတဲ့ချက်ကလေးကလေးတွေပဲကြည့်တင်းဆုံးသွားပြီဆိုရင်ဈေးမှာရောင်းလို့ရတယ်တခါတည်းကမင်းညာရဲ့ခန္ဓာဘုံဘုံတို့ရဲ့ခန္ဓာတင်းဆုံးသွားပြီဆိုရင်ဘသူမှဝယ်ပိုက်လို့မရှိဘူးအလကားအေးတော်မှာဘယ်မှမယူတော့ဘူးတင်းဆုံးသွားပြီဆိုရင်ဒီဘုံမှာတရက်ပဲအိတ်ခွေရရနောက်နေနေဘွားဆဲရမှာဘလောက်ပဲတံမိုးရှင်ကြီးဘလောက်ပဲချောချောဘလောက်ပဲဂုံလေးပေါက်ပေါက်တဲ့အင်ပေါ်ကဆင်းပြရမှာအမလို့ဘုံကြီးဒီနဲ့ကြောက်ပေါ်နေဆင်းပြရမှာလာဒါကြောင့်မို့နေဝူနေထမ်းနေလန်းကိုဒီလျှောက်ကနေတယောက်တည်းပုံပါလေဘွားတော်လည်းအပေါ်မပါဘူးကိုချစ်တယ်ဆိုတဲ့ဒါရီသမီးတွေသတိမရတွေဆိုတဲ့ဝန်ခါခဲ့ရမှာကိုပိုင်ဆိုင်စက်ပစ္စည်းလေးတော့မကတ်ခွင့်မရတဲ့ဘဝအေးရမတင်ချဘူးဒီကနေ့ကျင့်ကြံလို့ပွားများအားထုတ်တဲ့တရားတွေရတကယ်ကိုခိုင်ခံ့နေဒီတတ်နေ။အဲဒီတော့ဒီကနေ့ကျင့်ကြံလို့ပွားများအားထုတ်တဲ့ကုသိုလ်တွေရတိုင်းတစ်ခါမှမြင်များအတွက်ဖြစ်ပါလေနော်။ဘလောက်ပဲကြက်သားနေပဲစားသားဘလောက်ခေါ်ပါနေပဲစားစားဘလောက်ပဲရွှေပဲဟုတ်ဘလောက်ပဲစိန်ပဲကုတ်ကုတ်။နောက်ဆုံးကြတော့ပဲတုံ့တန်းနေပါဆုံးပြထားခဲ့ရပြီးတော့မှကိုပိုင်ဆိုင်တဲ့ရွှေတွေငွေတွေကြောက်တန်ပါရများတွေပြန်ပါလေ။ထားခဲ့ရပါအဲ့တော့ဒီနေ့ပြန်ကြိုးဖို့ပွားများအားထုတ်တယ်5မိနစ်7မိနစ်တောင်ဂိုင်းကမာကြီးများလို့ဘဝတွေဒါကိုဘဝလို့ခေါ်တာပါအဲ့တော့ဘယ်တော့ပဲပြန်ကြိုးတက်ပြီးစူးစမ်းနေလို့ဒီဘဝတွေမလွေးဘူးခန္ဓာအတွက်ပဲရှိသေးတယ်ဒ
今年今年就我们安徒的孤独的样的我吧哎呦你下次过了你在这里看了看几把他们拉萨里住的喏这干嘛的要不起来吧提看那个一样的看一下拉萨里要把你往哪里的命令小家里来都把这三个样子的努力啊这里都干嘛大家要把孙子过来大家要把你的爸爸来大家要家里把我们改变了吧都把别人给围里来哎你不让他也没有的命啊都把你把你的话里都把你都把你的话不把你的话哎你用你的你的卡家吗都啊是的没地道啊闹出来没地道不闹出来没地道不闹出来没地道大理有家里得送过来看看这个我有个没得地的问题啊哎呦闹过来没地要过来没地哎呦有个没得地的问题的多少三年不要呀不要问你嘛就是我们现在进来的嘛大理多少人嘛哪场戏哦弟弟啊你啊哪里嘛路里面没地路不要跟他们地的不然他一定要哪里哎呦不然他一样看他不完了为啥你们洗澡有一些脑袋尿出来了没地的不好不好都看这啥的家有压哪里把人家我都看谁都看的你比较嘛大理要家里的送过来看嘛都看的别人为你比这样没地路现在嘛不老的这啥的家里看的哎，那么平常也比较利用哪里嘛？得啥得啥的，今年哪里看嘛？比较看自己的干，这都比第二了。哎呀，我身体又哪方面？哎嘛，第二那不得的干的，都要看那个嘛。爸妈，我啥没事的，看见了，就我特别的在办别的，就我老了，那我啥的呢？我买就买了，这批人呢，自己的养。哎，有自己的养了，看见了。也已经偏向于巩固了，这现象也。这比如李伯华今年的那五百字，老太看哪里呀？比如老太这比如六家的三的呀，一年老太五百字呢。这比如多家的，不离李华的，现在嘛，你现在不弄路的，这比如干啥的呀？那偏偏说也第二的路，现在嘛。哪来嘛？家里要来就买些来嘛，别家多少用，别的都别人家里，别的比如地不挖，地面的那地看那些石堆嘛，咦，那太不挖，啥地子啊？不然那都拿我们罗建东，西山高楼高高马蹄，高高高高马的你，西山高楼高高马，高高高高马的马。พยาธิวิโรชีกามะกองโลภุมะกองมาติภูมะกองโนมะกองมาได้มีตุญญาโอเป็ดไม่เต็มออกไปแล้วมาได้ภูมะเป็ดติเลยนะชีกามะกองโลภุกองมาติภูมะกองโนกองมาได้มีติกองเลยเนาะกระปยาเลยอ่ะชีกามะกองโลภุมะกองมาติภูมะกองโนมะกองมาได้มีตะไคร้ตะไคร้เนี่ยกูก้องลงมาชีโดมาเลยก้าวไปวิธุดีกว่าเลยก้าวมาโนะมาเลยถ้าจะมุชิกาเลยก้าวลงก้าวเนี่ยนางเลยก้าวมาเลยทศสัญญาเลยทีเดียวเลยนาเลยปุ๊บเลยนางเลยบอกว่าเลยว่าเลยแต่ก้าวมาเลยพระสารีจิตเลยไปไอ้ชีเราเราเราสุนัขเราตุกว่ามาติโลกอยู่ชุดตุขานี่เดียวเราเนี่ยทีเดียวเลยนั่นน่าจะน่าจะไม่ยากเลยข้ามาเจอมาเอวีดอกมาเฮียยันนารอเลยดีพยายามพยายามเรียนรู้นานมาอย่างนั้นวิโรติที่นี่วิโรมาจูบยี่ดีพยายามจะวิโรมาเสียยี่เดือนนี้เนี่ยพยายามวิชาวนาเรียนพยายามวิโรนิบวานิมยานันดาดีขณะกาวจูบยี่บวานิวิโรมูนับแต่บวานิวานุพยายามสิเนตาจูบเขมรจูบดีขนาดวุ้ยเจ้าวุ้ยเนี่ยจะมีดอกนกอันตรสารยาอยู่ยาลังเวดานจะมีดอกมันดีโลโลจินนะ
တဏှာဝရကမ္မဘောဝဒုချင်းနဲ့ဆွေနာနာပြုလုပ်တယ်ဒီခန္ဓာကြီးကိုယူလို့ရဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးကိုရပြီဆိုရင်ဒီခန္ဓာကိုယ်ကြီးကိုပြုမယ်ဆိုလို့ရှိရင်တပြီတော့ဒုက္ခတွေပြန်ပြီးတော့ပင်လယ်တွေဝင်နေဟောမှာတပြီတော့ကျင့်ဉာဏ်တို့ဘောပေါ်ပြအားလုံးလည်းသစ္စာလေးပါးပြတရားကိုပိုင်းခြားတည်တည်မြင်နိုင်တော်ဘောရင်းဉာဏ်ရပါစေတပြီတော့ဒီနေရာနေတော့မှာဒီတော့ဆုတောင်းပါလေခင်ဗျာတကယ်ကိုသိကောင်းပါဘူးတောင်းတကယ်ဒီမှာကြီးများဒီခန္ဓာရတဲ့ခန္ဓာဒီဘဝနဲ့ပါလေစသိန်းနောက်ထပ်ဘဝတွေကိုမလိုချင်တော့နဲ့တခါကြီးဒီမှာကြီးများသိဉာဏ်ရဲ့ကလေးမှာဒီသုံးရဲ့အတွင်းလေးကိုတခါကြီးဒီမှာကြီးများပိုင်ပိုင်တိုင်တိုင်နဲ့ရအောင်သွားဩမနက်ဘိုးတော်အလေးရောက်ပါစပြီးတော့ဒီခန္ဓာကြီးရဲ့ခြေလုံးကြီးကိုလှူလာခဲ့တာခန္ဓာရတော့ခန္ဓာကြည်လုံးသာသမီရတဲ့ခါရောသာသမီရဲ့ကြည်တုံသူတို့တွေရဲ့ကြည်တုံကြီးကိုလှုပ်လာခဲ့တာတဘဝရဲတာဆိုတာပို့ဘူးတဲ့ဘဝပေါင်းများစွာကံမီရာစိတ်ငါဟိုခဲ့တဲ့ကြည်ကြီးတွေကလည်းမဟာတဘုတ်ညာကြီးကအယုံပေးရတယ်ဒါကြောင့်ကြာခဲ့တဲ့ကြည်ကြီးတွေတတိယကြောင့်ကြာခဲ့တဲ့ကြည်ကြီးတွေစီဝါကြောင့်ကြာခဲ့တဲ့ကြည်ကြီးတွေကမဟာတဘုတ်ညာကိုယုံပေးရတယ်ကံမီရာစိတ်ငါတည်ခဲ့တဲ့တည်ခိုင်းနေရလဲမရေတော့နိုင်ဘူးကျက်ပြီလို့တည်ခဲ့ဝက်ပြီလို့တည်ခဲ့နွားပြီလို့တည်ခဲ့လူလေးလို့တည်ခဲ့တဲ့တည်ခိုင်းနေရမရေတော့နိုင်ဘူးတဲ့ပြေလာလေးကံမီရာစိတ်ငါတည်ခဲ့တဲ့အယိုးတွေကလည်းတောင်းနေဟုံးနေပြီလူဖြစ်လို့တည်ခဲ့နွားပြီလို့တည်ခဲ့ဝက်ပြီလို့တည်ခဲ့တိတ်ကြောက်စရာကောင်းတယ်အားလုံးမလို့ဒါကြောင့်မိုင်းများဒီကြည်ညာဘောပွားများအထုံးတဲ့ကုသိုလ်တွေဟာဒကာကြီးတို့မိုင်းများဘဝအတွက်ပဲပြည့်စက်မှာဖြစ်ပါလေ။ဒါကြောင့်မလို့ဒကာကြီးတို့မိုင်းများမမှန်လေးရှူပြီးမမှန်လေးရှက်ပြီးလုံပြီးတော့လည်းမရှူနဲ့တောင်းပြီးတော့လည်းမရှူနဲ့တင်းပြီးတော့လည်းမရှူနဲ့။အော်ငါခန္ဓာရလို့ဝေဒနာရရနေပါလားငါခန္ဓာရလို့မို့လို့ထုံနေပါလားငါခန္ဓာရလို့မို့လို့ကြည်နေပါလားဒီခန္ဓာကလည်းဖြစ်ပြီးပြတ်သွားတာပါလားဒီကနာကြီးကလည်းမွေးလာပြီးအာတေရပါပဲတတိယတုံ့တန်ပြောင်းဘာကိုဆုံးပြထားခဲ့ပါပါလားဒါကြောင့်မလို့ဒီကနာကြီးရလာပြီဆိုလို့ရှိရင်တုံ့တန်ပြေပါတယောက်တည်းထားခဲ့ရပြီအဲ့ဒါခါကြမှာတော့ဝမ်းနဲ့မတင်နဲ့သဗ္ဗေသင်္ခါရာနိစ္စာရိယသဗ္ဗေညာယပတ္တိအခြားနေဝေဒတိဒုက္ခေသဗ္ဗောဝိသုဏိယနေစာနေစာတို့ပါကကဒီခန္ဓာကြီးရပြီဆိုရင်နေစာအစုံမရဘူးတဲ့နော်သဗ္ဗေသင်္ခါရဒုက္ခရိယရာပညာယပတ္တိအထနေဝိတ္တိဒုက္ခေသဗ္ဗောဝိသုရိယဒုက္ခဒုက္ခတို့ပါကကတခါကြီးတမန်များဒီခန္ဓာ၅ပါးရပြီဆိုရင်ဒုက္ခရဆင်းရဲဒီဒုက္ခဆိုတာဆင်းရဲတဲ့သဘောတရားကိုပေါ်ထားတာဒါကြောင့်မလို့ဒီဒုက္ခကိုပိုင်းခြားတဲ့အခါမှာမေတ္တာတက်ဆာနဲ့ပဲပိုင်းခြားလို့ရမယ်တဏှာနဲ့ကြည်ပြီးဆိုလို့ချင်းဒီဒုက္ခကိုပဲချစ်နေတာဒုက္ခလိုကိုပဲလွှမ်းခြုံထားတာဒုက္ခကိုပဲရွတ်ထားတာချမ်းသာတာမမောနိုင်မကားနိုင်တဲ့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မှဟောဒီဒုက္ခတက်ဆာစရာကြီးကဖြစ်ပြီးပြတ်သွားတာပါလားမမြဲတဲ့သဘောတရားတွေငါပိုင်ဆိုင်တာမမြဲတဲ့သဘောတရားတွေကိုငါမိန့်ဖွဲ့လာတာတနေ့ကျရင်ငါဟာတုံ့တန်ပြေမှာဆုံးဖြတ်ပြီးတော့မှရေအောင်ပါပဲငါ့ကိုဆုံးဖြတ်ထားရမှာပါလားတိုင်းကမိုင်းများရဲ့ခန္ဓာကိုယ်ဖမို့လို့ရခန္ဓာကိုယ်ကြီးလာကြည့်လိုက်ပါလားနောက်နေ့ဒီဆုံးသွားပြီဆိုရင်နောက်နေ့ကြတော့ချင်ဒီဘွားလေးတို့ဒီတိုင်းတော့ပြန်တော့ပေါ့ချခံလိုက်ရပြီ။ပါပါကုသူတရားတွေမရှိဘူးဆိုလို့ချင်းရဲ့မျက်နှာလေးပြန်ခဲ့တယ်။ဟိုတိုင်းကမလို့ဒီပင်ကအလုံးကိုတမယုံတရားမရုံနဲ့ဘဝဝါရည်ရမသိကြဘူး။ဒီကနေ့ပြညာရုပ်ဘွားများအထုတ်တဲ့ကုသူလာတခါတခါမှညာလဲရည်ရသွားပြီတဲ့ခက်ခက်သွားပြီတိတက်သွားပြီ။ဒါကြောင့်မနက်ပိုင်းမှာခန္ဓာကိုယ်မှာဉာဏ်လေးရောက်ကြည့်တာ။ဝိပဿနာဉာဏ်လေးရောက်ကြည့်တာ။အော်ငါခန္ဓာကိုယ်ကြီးဖြစ်ပြီးပြက်ပြီးပါလား။ဖြစ်ပြီးပြက်ပြီးပါလား။အ
ကောင်းပြီနှလုံးကြီးနားကြီးအကောင်းကြီးတရားလေးကိုယ်လေးတစ်ခုချင်းခွာကြည့်လိုက်ပါဘာမှတို့ခြင်းတရားတစ်ခုမှမရှိတဲ့ဟာကောင်းပါစေလေးစေလေးကောင်းတဲ့ဘာမှလည်းပဲကောင်းမေးဆိုတဲ့ကောင်းလေးကိုလည်းဘလောက်ပဲချက်သားချက်သားစေလေးကျွတ်သွားပြီဆိုရင်အကုန်လုံးရှုံသွားပြီကောင်းပါပါအထုတ်ထိန်ထားတဲ့စေပင်တော်မှပဲပကံနဲ့ရောက်သွားပြီဆိုရင်သုံးပြစ်တယ်လို့ဒီတော့တကယ်တမ်းကတော့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့ခါကျတော့ဒါကြောင့်ရမဟုတ်ပါဘူးဖြစ်ပြီးပြတ်သွားတာ။ဒါနဲ့လူတွေကတော့အမှန်တမ်းတန်ဖိုးထားတဲ့စဉ်းစားမှုကိုတိမ်ပေါင်းများစွာပြေးပြီးတော့မှဟိုလိုလုံးလိုက်ဒီလိုလုံးလိုက်ဖြူလိုက်ကောက်လိုက်နေလိုက်အော်ဖြူတော့မီအောင်လုံးလိုက်ပြန်ပြီးဒီကောင်ကအပြောင်းအလဲပြန်လာအမျိုးမျိုးလုံးနေတာပတ်စပ်ကိုစိတ်နဲ့ချီပြီးတော့ဒါပဲလေအဲ့ဒီစဉ်းစားတွေကောင်းပေါ်ကနေပြီးကြွကြသွားပြီးဆိုလို့ရှိရင်ကျော်ရှာသွားပြီ။တကယ်တော့ဒီစမယာရိုးချတဲ့အကြောင်းမရှိဘူးဖြစ်ပြီးပြတ်သွားတာပါအဲ့ဒီတော့ကိုယ်ပိုင်ဆိုင်တဲ့ဒီစမလေးတော်ပဲမြဲရလားဆိုတော့မမြဲတော့ဘူးဘုရားသခင်ရဲ့တင်းကြီးကအကုန်လုံးခွာချပြစ်တာပြစ်တာအဲ့ဒီတော့ကိုယ်ပိုင်ဆိုင်တဲ့ဆိုတဲ့ကိုဒီခန္ဓာကိုယ်ကြီးကိုလည်းကြည့်လိုက်ပါလားမျက်လုံးတွေကလည်းမကောင်းတော့ဘူးနားတွေကလည်းထိုင်လာပြီးခါးတွေကလည်းကိုင်းလာပြီးဗီတွေကလည်းတွန့်လာပြီးတိတ်ကြောက်စရာကောင်းတယ်ဩငါဟာတုံးစားမရတော့ဘူးအဲ့ဒီတော့လေလဲဦးဟိုတုံဆိုင်ပြီးတော့မှလမ်းကြမ်းကိုမောင်းနေတဲ့ဒီခန္ဓာကြီးနဲ့တွေ့နေပါလားဟိုကထွက်ကြလိုက်ဒီကထွက်ကြလိုက်လေလဲမှလည်းအဲ့ဒီလိုပဲเนาะလဲဒီကလည်းထွက်ကြလိုက်ဝင်ဟိုတွေကလည်းကျိုးလာဘလို့မောင်းမလဲမောင်းတရားမရှိတော့ပုံသားရောက်မှရှိတော့တယ်ဒါတော့တခိုင်းတခိုင်းနဲ့ခန္ဓာကိုယ်ကြီးကပျက်စီးနေတာကစေယုံပြီးတော့ခန္ဓာပင်ရခါးလေးနားလဲစီလီတူပြီးခန္ဓာပင်ရသူရည်နာရဲစိတ်တွေတို့ကနာလေးပဲရာသူတဘောသူသွားနေတဲ့ယုတ်တရားကြီးရာအဲ့ဒီယုတ်တရားကြီးကလည်းပဲဖြစ်ပြီးရင်ပြက်နေတာပါလားဟောဒီရည်ဒီဟာဘယ်လဲတဲ့ဟာရည်ဒီတဘောတရားတွေရည်တွေကိုကြည့်လိုက်မျက်စိထဲမှာဒီရည်တွေပဲထဲမနေနဲ့ရည်အဟောင်းတွေအတစ်တွေအဟောင်းတွေအတစ်တွေနဲ့စီစဉ်လာတာရည်ဟာလည်းကိုမေ့ရကိုစဉ်းစားတဲ့ဒီရည်တွေတကယ်တမ်းကြည့်တဲ့အခါကျတော့ရည်တစ်ခုလည်းပဲထင်နေတာမဟုတ်ဘူးပင်လေးရဲ့ရောက်ပါတယ်။ပင်လေးရနေပြီးတော့မှကျွန်တော်ပြေးသွားပြီ။မလိုချင်တော့ဘူးဆိုလို့ဘယ်တော့မှမပြောဘူး။အဲ့ဒီပင်လေးကြီးကပါတဲ့ပင်ဆိုတော့တဏ္ဍာတရားနဲ့တူတယ်။အမြဲတမ်းလိုချင်တယ်၊အမြဲတမ်းလိုချင်တယ်၊အမြဲတမ်းလိုချင်တယ်။ဘလောက်ပဲချောင်းတွေပြောင်းနေ။ဤအောင်ဤမြစ်တရားနေတော့ဘလောက်ပဲစဉ်းစဉ်းတဘုတ်တရားတွေရောက်လာပြီဆိုရင်တဘုတ်တရားကြီးကကျုပ်ပြေးသွားပြီလို့ဆိုပြန်ပြီးတော့မတော့ပြန်ဘူး။လာတဲ့ညရေဒီကိုလက်ခံပြီးတော့မှကြိုးကြိုးနေတာတဏှာတရားနဲ့တူပါတယ်ဒါကြောင့်မလို့အဲ့ဒီတဏှာတရားကိုမရောက်ဖြစ်ပါဒါကြောင့်မင်းရဲ့ခန္ဓာကိုယ်ဘုံတွေခန္ဓာခန္ဓာမှာတကယ်ကိုသိခြင်းတရားရှိမဖို့ခင်ပါအတင်မှုပြီးဉာဏ်ဖို့တရားတွေအားလုံးကြည်ညာကြိုးပွားများအထောက်လိုက်မယ်ဆိုလို့ရှိရင်နောက်တဲ့ဘဝတွေဟိုဇာလည်းမရှိတော့ဘူးနားဇာလည်းမရှိတော့ဘူးဒီဇာလည်းမရှိတော့တဲ့တဏှိတို့ကနေရောတာသစ္စာခြင်းတဲ့ဘဝတွေရောက်သွားကြမယ်ချိန်တက်ကြမယ်ဒါကြောင့်မင်းများခြင်းတဲ့ဘဝများအားလုံးနဲ့အချိန်လေးလာလည်းပဲပြည်လူရင်းစီရှိလာပါပြီကြိုးစားထားပေးပါကြိုးစားထားပေးပါကြိုးစားထားပေးပါမမန်လေးရှုပေးမမန်လေးရှက်ပေးလောဘီရောလည်းမရှုနဲ့တောင်းပီရောလည်းမရှုတဲ့တင်းပီရောလည်းမရှုနဲ့ဒါကြောင့်မင်းများခြင်းတဲ့ဘဝများလည်းပါထုတ်နေတဲ့ဒီကုသိုလ်ဒီမကြတာပူကြတာသိပ္ပံချမ်းသာတရားပေးစွမ်းနိုင်မယ်ဒီကုသိုလ်တွေပါမမလေးရှုပြီးမမလေးရှက်ပြီးဒါရုံနိုင်များရဲ့စိတ်ရာနာဒီဝါလေးပါထားပြီးတော့ဘာရှုလိုက်တဲ့လေးပထမဆုံးရှုလိုက်တဲ့လေးကိုပတ်ထားလိုက်တာတော့လိုက်တိုင်းတိုင်းထိတိုင်းနဲ့အိုးအလုံးသားနဲ့ဒီရောက်သွားလိုက်မယ်ဒါအောင်ဖြစ်သွားပြီဩဖြစ်ခြင်းသဘောတရားတရားတွေပါလားအဲ့ဒီဖြစ်ခြင်းသဘောတရားတွေအများတွေမထင်နဲ့မမြဲပါဘူးခန္ဓာလေးတွေပဲတော်လိုက်တိုင်းတိုင်းထိလိုက်တယ်ပဲအပြင်းပြောင်းသွားပြီတောင်းတာပြင်းခြင်းသဘောတရားဟောပါတယ်အဲ့ဒါမျိုးဖြစ်လိုက်ပြင်းလိုက်ဖြစ်လိုက်ပြင်းလိုက်နဲ့မမြဲတဲ့သဘောတရားတွေပိုင်ဆိုင်ထားတဲ့ဒီခန္ဓာကိုယ်ကြီးပါဒီတစ်ချိန်ရဲ့အတွင်းလေးမှာတခါဒီကမာကြီးများပိုင်ပိုင်နဲ့နဲ့အရာယူသွားပါတန်တရာခရီးကို
ားများတန်ត្រာခရီးကိုတွားကြလာကြတာပုဂ္ဂိုလ်တွေဟာဝိပဿနာရှေခါတို့တွေလိုပါလေအဲ့ဒီရေခါတို့တွေတောင်းတော့တင်တယ်ပါပါတန်ត្រာခရီးမှာစားလို့ရမှာဖြစ်ပါလေအဲ့ဒီလိုပဲဆိုရင်ရေခါတွေရတယ်နဲ့လာမယ်တန်ត្រာခရီးရတယ်ရှေးသွားရမယ်ဆိုလို့ရှိရင်တန်ခရီးမှာဒုက္ခကရောက်သွားတတ်ပါလေဒုက္ခသူစားတာအပယ်လေးပါးကိုပြောတာပါမေရေတရိစ္ဆာန်ပိဋကအတုတကယ်ဆိုလေဒုက္ခသစ္စာဆရာရှင်ရောက်သွားပြီဆိုလို့ရှိရင်စကားတော်ပိုင်းများအပေါ်ပြန်ရအောင်ဆိုတော့မလိုတော့ပါဘူးအဲကြောင့်မလို့အဲဒီမိုင်းနဲ့ချင်းနဲ့ကြောက်ဖို့ပါများအားထုတ်တယ်အချိန်လေးကိုရှင်နဲ့နှလုံးသားထဲမှာထိထိမိမိနဲ့အရာယူသွားပါအဲတော့လူဘဝရမှာလည်းဆိုလို့ရှိရင်တဘောတက်တက်ပြီးတော့စဉ်းစားကြည့်ပါမနက်ဘိုးတော်ကလေးရောက်လာစပြီးတော့မှချောင်းစင်းစတော့ရဘဝရဲ့အဲ့ဒီတော့ညချမ်းပြရတဲ့ဝင်ပြီဆိုလို့ရှိရင်တဘောတက်တက်စဉ်းစားကြည့်ပါငါဘဝတော့ငါဘာတွေချိန်ခါလို့ပြင်ပြီးပြီလဲအာတာတွေတပီးတွေစီးပွားတွေတာနေတဲ့ပဲပြောနေမယ်ဆိုလို့ရှိရင်ဒီဘဝကလူဖြစ်နာပါပါပြီလူဖြစ်ရှုံးတော့ပါဒါကြောင့်မလို့ဖျားဝတ္တစာမရနေဘူးပိုက်ပိုင်နေနေအရာယူပြီးတော့မှနောက်ထပ်လူဘဝရင်းတဘဝရင်းမြတ်ဘဝရင်းနိဗ္ဗာန်ချမ်းသာတယ်ချမ်းသာမျိုးမျိုးရရှိခံစားနိုင်အောင်ဒီနေ့အစာပြီးတော့ဘဝတိုင်းမှာဒီနေ့တို့ဘဝများအထောက်ရတယ်ကုသိုလ်ဒီကဘဝအတွက်ရိတ်ခါရုံးနေထုတ်ပြီးပါလားလို့အဲ့ဒီလိုဝါတာပီတီလေးဖြစ်အဲဒီမှာညာကျင်တဲ့ဘုရားများတော့လည်းအချိန်လေးကိုဆက်လက်ပြီးတော့မှချိုးချိုးတည်တည်လေးလေးစားစားနဲ့တရားတော်ကိုဆက်လက်ပြီးတော့ကျင့်ကြံဘုရားများအထောက်အပံ့ရောက်နေပါချင်းရလည်းအတံမလို့ရောဘူးဒီလိုပြေကန်ဒီဖြစ်နေပါပြီစိတ်ကိုလည်းမပြတ်မပါနဲ့စိတ်ဟာနှောရကတော့နေတူပါတယ်နှောရကတော့ချမ်းစီလို့ရိုက်ပြီးထုတ်လိုက်ပြီဆိုရင်စာရည်လိုစာလည်းအင်ဂျင်လိုအေးတဲ့ပြင်းရှင်လိုဒီလည်းတွားချင်တော့တွားတယ်အဲ့ဒီနှောရကတော့တိုင်မှာကျိုးနေချီးပြီးမှနင်တန်လေးနဲ့ပုတ်ပြီးမှနှောရကတော့နေတော့လို့ပါပဲဒါကြိုက်တမန်ရဲ့စိတ်ကြီးပုံမှုလို့ရဲ့စိတ်ကြီးအဘနာမရဲဆိုင်ပါတယ်တတိဆိုတဲ့ကျိုးနဲ့တမာရီဆိုတဲ့တိုင်ပါဝိရိယဆိုတဲ့ပြန်လည်လေးနဲ့ပြုတ်လိုက်တာဟောမမရေရှူပြီမမဒီဆိုင်ပြီလောဘီရောနဲ့မရှူနဲ့တောက်ပြီးတော့လည်းမရှူနဲ့တင်းပြီးတော့လည်းမရှူနဲ့ဒီကျင့်ကြံကျိုးပွားများအားထုတ်တဲ့အချိန်လေးဟာကောင်းကင်ကတောင်းမင်းကြီးတားနေတယ်လို့ရှင်တဲ့နှလုံးသားထဲမှာအေးအေးချမ်းသာနေတယ်တကယ်လို့တရားဓမ္မတွေရင်တဲ့နှလုံးသားထဲမှာစီးဝင်ကြော်ဝင်သွားအောင်ထိထိမိမိလေးကျင့်ကြံကြိုးပမ်းပွားများအားထုတ်ပြီးပါအဲတော့ဒီတိုင်းဝိုင်းတိုင်းရှုရတဲ့လေးကလေးကိုပဲပမာလေးရှုပြီးပမာလေးဆိုင်ပြီးစိတ်ကိုပြန်ဓမ္မနဲ့စိတ်ကိုပြန်ဓမ္မနဲ့မိမိရဲ့စိတ်ကလေးကိုမိရဲ့အယုံနဲ့ပါဝင်တာအဲ့တော့အရင်ဝိုင်းများရဲ့စိတ်ကြီးအပြန်လွတ်တတ်ပါလေ။အကြောင်းလို့မိမိရဲ့စိတ်ကြီးကိုနာသီတော်လေးမှာထားပြီးတော့ဝဲလေးတီထွက်လေးတီဒီမန်ဒီဆိုတော့ဝိုင်းဒီဝိုင်းတော့ပါဘက်ကအသက်စာတရားလေးနိုင်ပြီပါ။ရှိတာဖြစ်ဖြစ်နှောက်ပါမယ်။ရှိတာဖြစ်ဖြစ်နှောက်ပါမယ်။ဒီခန္ဓာကိုယ်ကြီးကိုဝိပဿနာတရားနဲ့ဝိပဿနာဉာဏ်နဲ့ခွာကြည့်တဲ့အခါမှာဘာတော့စာပြရတွေ့ပါလိမ့်မယ်။ခေါင်းကနေပြီးတော့ခြေောက်ထိကိုဝိပဿနာဉာဏ်နဲ့ကြည့်လိုက်တဲ့အခါမှာဘာမှတော့စာပြရတော့မဟုတ်ဘူး။ဒီခန္ဓာကိုယ်အတင်းဆုံးသွားပြီးစီးတဲ့မှာတွားရောက်တဲ့လူမဝင်မဲ့လို့ရှိတဲ့ခန္ဓာကိုယ်ကြီးဘာမှတော့စာပြရတာတွေ့ပါလိမ့်မယ်။မမလေးရှူပြီးမမလေးဆိုင်ပြီးမမလေးရှူပြီးမမလေးဆိုင်ပြီး
စေပါပါသည်ဉာဏ်လုံးလေးကိုအသာလေးဖွင့်ဉာဏ်လုံးလေးကိုအသာလေးဖွင့်ပြီးတော့မှဣရိယာပုဟုဆက်နေတိုင်းမပြောင်းပါနဲ့ဖြည်းဖြည်းလေးပြောင်းပါဖြည်းဖြည်းလေးပြောင်းပါမူတော်တော်ပါနဲ့နော်လဲတော်တတ်ပါလေဖြည်းဖြည်းလေးပြောင်းပါစာမျက်နှာသတ္တဝုန်ကြီးလက်Imaya Dhammanu Dhammaparivadiya Odham Uzemi Imaya Dhammanu Dhammaparivadiya ဝေဝတိတုပါစေဝေဝတိတုပါစေ
ကျိုးဆက်နွယ်ကောင်းကျိုးဆက်နွယ်ရည်ရှိတွယ်ရည်ရှိတွယ်ချုပ်ွယ်အမိငြိမ်ပါစေချုပ်ွယ်အမိငြိမ်ပါစေတောင်စာလည်းသိတောင်စာလည်းသိဒီလည်းငြိမ်ဒီလည်းငြိမ်ငြိမ်ငြိမ်ချမ်းချမ်းရေးပါစေငြိမ်ငြိမ်ချမ်းချမ်းရေးပါစေသူတော်ကောင်းတဲ့သူတော်ကောင်းတဲ့တရားမြတ်တရားမြတ်မှန်ပါကဘာဒီပါစေမှန်ပါကဘာဒီပါစေသာသွံဘုရားသာသွံဘာသွံဘာသွံငင်းငင်းညံ့ညံ့ရေးပါစေငင်းငင်းညံ့ညံ့ရေးပါစေဒီရလီအမောနာဒီရလီဘုနာကျွန်တော်တို့တဆူကျွန်တော်တို့တဆူလူတို့အားတော်အပ်တော်လူတို့အားတော်အပ်တော်ဘာနာကုသိုလ်ဘာနာကုသိုလ်သီလကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဘာဝနာကုသိုလ်အစာရှိသောအစာရှိသောသောတိကာယေတိယတံလျံဝေသောတ
ာ